ူးခန်းကျော်ဖြစ်လာတဲ့အခါကဘာလဲဆိုလို့ရှိရင်ကျွန်တော်စပေါက်တဲ့အခါကနားစည်းမှတ်ပြုံးဒရိုက်တာကုမိုးချူဝတ္ထုဆန်ကျော်စီလူနာအောင်မြင်တဲ့ဒီဇက်ကကျွန်တော်နဲ့ရိုက်ဖို့လို့မဟုတ်ဘူးဒီဇက်ကကကျွန်တော်တိတယ်လို့ကျွန်တော်ကြားတာနော်အခုကိုနေမြို့လို့ကြားတယ်ကျွန်တော်တို့ဒါကြောင်ကဘာနေအခုကိုနေမြို့နေရိုက်ဖို့လို့တည်ထားပြီးတဲ့ဟောင်းအဲ့တော့သူတို့ဟောင်းဖြူထင်ပါလေအချောင်းချိုးမညီညွတ်ထင်ပါလေမညီညွတ်တဲ့အခါကျတော့မှဒီကိုမိုးချိုးကနေပြီးကျွန်တော်တန်လင်းမှာရိုက်နေတော့သူကတန်လင်းလိုင်းနဲ့အဘဲရှူတင်ရှိတယ်ဆိုတော့မှကျွန်တော်လာတွေ့ပြီးတော့မှဒီဇက်ကလေးကျွန်တော်ပြပြတဲ့အခါကျတော့မှကျွန်တော်အစလေးကိုကျွန်တော်ဟုတ်ကြောင်းတော့ကားနဲ့ကနာစီမတ်ကနာစီမတ်ပြုံးဆိုတဲ့ဒီတိုက်တယ်ကိုကျွန်တော်ကြိုက်ဟာကောင်းလိုက်ကနာစီမတ်ကောင်းလိုက်အခုလို့ကျွန်တော်အဲ့ဒါလေးပြေးဖက်ပါလားလို့ကျွန်တော်ပြန်ပြေးပါမယ်ဘာရတယ်ကြီးဖက်ဟာအဲ့မှာငိုလိုက်ရတာဖက်ပြီးတော့ချီလေကောင်းတာညအချောင်းမကြီးနော်အချောင်းမကြီးဆိုပေမဲ့မိသားစုကိုလှုပ်ကြွေးတဲ့အချောင်းမကြီးဟာတော်ပြီးတော့သူ့အကိုကိုရဲအောင်သူ့မကြီးမိုးလာတဲ့ခလေးလေးကိုဒီသမီးလေးတန်ရောစင်းနဲ့သူကမိုးလာမိုးလာနဲ့နောက်ဆုံးကြတော့မှဒီသူ့အမေဟာမြို့တက်ပြီးတော့မှချမ်းသာသွားနေကြတော့ခုကျွန်တော်နဲ့နေတဲ့အခါကျတော့ခလေးရဲ့ကြောင်းစိဘာလဲကျွန်တော်ကျမ်းမာကြီးဘာနေဖြစ်တော့အစိမ့်လိုက်ရင်လေးရင်ကိုခွဲပြီးတော့အတန်းနှလုံးကိုနေထမ်းပလိုက်တဲ့အဖြစ်မျိုးသမီးကိုထုတ်ပြီးတော့ပေးလိုက်နင်းအမေရင်းနဲ့ဆိုရင်လည်းနင်းဘွားကြီးကပူပြီးပြည့်စုံမယ်အဲ့တော့ကိုစင်မမှတ်မိတယ်ကိုစင်မရဲ့ကိုစင်မကြီးကအခုတော့နာမည်မကြီးပြင်မဲ့သူတော်တော်လေးတော့တွတ်တွတ်လေးလေးရတယ်ကိုစင်မကြီးတော့တကယ်ပညာရှင်ကြီးတွေအဲ့လိုပုံကိုကြီးရတယ်ကောင်းတယ်ညီကိုလိုပါလေကိုစင်မကြီးကလည်းအပေးယူပါတော့ဖက်ရကောင်းတယ်ဆိုအကောင်မဆာနာမကြီးတာကြီးတော့ဖြစ်ချင်းတော့ဒီဆက်ကိုကျွန်တော်ကိုရိုက်ပေးပါကျွန်တော်ရိုက်ပေးပါပတ်ဆံရမယ်တော်တော်ကြမှာကျွန်တော်ရိုက်ချင်တာအဲကောင်ရိုင်းရိုက်ချင်တာကျွန်တော်အဲ့လိုကုမ္ပဏီတွေပါမသွားကျွန်တော်ကကျွန်တော်နေတကားနဲ့တကားနဲ့ကြားမှာတကားလေးနှစ်လလောက်ကြာတယ်တွတ်ကြည့်နှစ်လလောက်ကြာအဲ့လိုဘဝရဖြတ်သန်းမှုပါနော်အဲ့လိုပဲပေတည်ပြီးနေခဲ့တာကြံ့ကြံ့ခံပြီးလုပ်ခဲ့တာနောက်တော့အဲ့ဒီကားကိုရိုက်ဖို့တော့လေးလလောက်ကြာတယ်တို့တော့လေသူတို့ရိုက်တဲ့အချိန်ခါတော့တကယ်အင်းနဲ့အားနဲ့တကယ်ကျေးဇူးရှိပါတယ်ရွှေတောင်ကဆိုပေမဲ့ဘာသာကြားပါကျွန်တော်ဒါသူကမွတ်စလင်လူမျိုးဆိုပေမဲ့အမတန်ကျေးဇူးကြည့်ပါတယ်ဒီပုဂ္ဂိုလ်ကြီးဦးတင်းဆွေဆုံးသွားပါပြီအဲ့တော့ဂျိုဂျိုမျိုးဆန်ဒီကျော်ကိုရဲအောင်ဟောအမေဒေါ်နဲ့နဲ့မဆုံးခင်ကအမေနေရာမှာဒေါ်နဲ့နဲ့မှုအဲ့လိုလေးတွေနဲ့ကျွန်တော်ဘက်မှာကတ်မဲ့ဟာကိုစင်မတို့ပါလို့တကယ်အိုက်တာကောင်းကောင်းနေနေဒီဇက်ကားထဲမှာပါဝင်တဲ့ဇက်ကောင်ကိုဖော်လာဆိုတော့နောက်ဆုံးအန်ဒီမှာကျွန်တော်ယူလာယူတော့တာယိုးပဲရှိတာယိုးကြီးမှာဟိုဟာကကိုအောင်မြင်တန်းကစန်စီဒီဒီဒီတော့ကီမှာဒါလို့မှာရေးရမယ်ဟာဘာမှမရေးမထားပဲနဲ့ထူခံတဲ့နင်ကောင်းတယ်လို့ကြည်ယူလိုက်ပါအဲ့ဒီမှာကိုမိုးကျိုးကကဲကဲငါ့ကိုဇက်သိန်းဆောင်ပေးတယ်ခေါကောင်ကဟိုမှူတွေထည့်နေတာဗာညာနဲ့အဲ့တော့ကိုကိုင်းလာတစ်ချိန်လေးနဲ့ခိုင်းသွားကိုပြန်သွားမယ်ဗာနဲ့ညာနဲ့ဆောင်းပေါင်းနဲ့လှုပ်တော့ဆောင်းပေါင်းကဗာဖြစ်လို့လည်းမသိခီကွာခီကမန်ကရကဆက်လေးကြီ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 းကဆက်ကလေးကဆက်ကလေးနဲ့ဆိုတော့ဟာတော့ခီမလည်းမပေါ့သူဗာဖြစ်နေမှလည်းကျွန်တော်ကြည့်နေကိုမိုးကျိုးကအဲ့လိုရှင်ပန်ကြီးကိုပွဲရှင်နေဘူးတော့လေရှင်နေဘူးဘာလို့ဖြစ်နေတာတော့ခင်ဗျာကြည့်ဘူးတာဗျာကိုကိုမိုးကျိုးရဲ့ညီကိုလိုပါပဲမင်းအားတော့ဖတ်ကြည့်အောင်နဲ့မင်းနဲ့ဘာဖြစ်လို့လို့ပြည်သမောင်ဆန်းလို့ဘူးခက်မင်းကောင်းသလိုလားကြည့်ချက်ယူလိုက်ပါဟာတော့တော့ကိမဘလို့ယူမလို့ဘာညာလဲโอเคရပြီတော့ကျွန်တော်တို့ဖြတ်တန်းလာဆရာဦးနန္ဒာကိုဟင်းစုအဘဆန်းတော်အောင်သေးတော့အကြားထဲမှာအလင်းတင်တယ်လို့အလင်းတင်တယ်လို့နော်အများကြီးအများကြီးဒရိုက်တာတွေအများကြီးကူပြိုးဝဘာညာပေါ့နော်အဲ့လိုအများကြီးကြုံခဲ့ဘူးတဲ့ခါကျတော့ဘလို့ယူမလဲဆိုတဲ့ဒရိုက်တာတို့ကတော့ပြောတယ်ပေါ့โอเคလို့ကိုလို့ကိုမိုးကျိုးလို့သူကတချင်းဖွင့်ပြီးအဲ့တချင်းရေတော့အဲ့တချင်းကိုနားထောင်လိုက်ကိုကိုင်းကခိုင်းရွာကိုပြန်သွားတယ်ဟာကြည့်ဒီမှာဘာဖြစ်냐တ
ရှင်းကိုနားထောင်ပြီးတော့မှအဲ့မို့ထဲ့ပြီးတော့အဲ့နေကင်းကြောင်တောင်ကြီးနှစ်နာရီလောက်ပူချစ်ချစ်တော့ပူနေနှွေခေါင်ခေါင်းတော့ချစ်ချစ်တော့ပူနေတဲ့အဲ့နေပူကြီးထဲမှာသမီးလေးကိုဒါတော့ငကွာယူနေတဲ့ယူမာကြီးပေါ့သမီးလေးကိုဒီဖြာလေးကတော့ဒါကျွန်တော်တို့ကတ်ထွေးနေပေါ့ဗျာသူတစ်ဖက်မှာကင်ထားတာဖြာလေးပေါ့ကျွန်တော်အမြင်မှာတော့သမီးလေးပေါ့အဲ့လိုပုံစံမျိုးနဲ့ဖြစ်တဲ့အခါနောက်တော့ကျွန်တော်အဲ့လိုသမီးလေးကိုပြေးပြီးတော့ဆွဲတဲ့အခါအပေါ်ကနေပြီးတော့ရှင်လောင်းလိုက်တဲ့လူတယောက်ကျွန်တော်ကန်ခိုင်းလိုက်တာကိုကန်လိုက်ဒီလောက်ကိုဖြတ်ကန်သူ့အရင်ညှိရသေးတယ်ဒီလောက်ကိုဖြတ်ကန်ကိုဘကိုဂုံးကနေလိမ့်ကြွားသွားမယ်ဆိုတကယ်ထိသွားလားသူကတိုက်ထားတော့ဟုတ်တယ်တကယ်တကယ်ရိုက်လဲရိုက်လဲရိုက်ပေါ့ကျွန်တော်အဲ့လိုကလေးတို့ကိုပြေးပြီးတော့သမီးဆိုပြီးတော့အဲ့လိုနှက်ချီနေပါနဲ့ပြေးပြီးတော့ဒီလိုဆွဲတဲ့အချိန်သူတို့ကအဲ့လိုစောင့်အတုံးတော့စောင့်အဲ့လိုအဲ့လိုအတုံးနဲ့ဝစ်ပြီးဒီလိုအကြဒီလိုကြတော့မှရှိသေးတယ်ဟိုအဲ့လိုဖြတ်ကန်တယ်ဒီဒီဟိုဒါတော့ကျွန်တော်လှန်ချလိုက်တော့ပရောဆိုတာသူကအဲ့လိုဖြတ်ကန်တယ်ဒလေးခေါ်ကိုလိုက်ကြလိုက်ကြတော့ဆက်လို့ဆက်လို့ကျွန်တော်အောက်ကနေပြီးတော့ကိုကနေကိုတွေးတုံနေမယ်ဆက်လို့ဆက်လို့ကိုပေါ်ဆက်သွားဆက်သွားသူတို့အော်နေရသေးတယ်ကိုကဆက်ယူစားယူပေါ့နော်အဲ့အဲ့လိုရိုက်ခဲ့ရဆိုအဲ့လိုအကြီးကျယ်ငိုခဲ့ရဆိုအဲ့ကားရဲ့အနေကပေါက်ခဲ့ရအကြီးကျယ်ပေါက်ခဲ့တယ်ဟောနောက်ပြောင်ပြီးတော့ပြောခဲ့တာလေးတော့ရှိတာပေါ့တကယ်လို့ပေါက်လို့ရှိရင်မျက်တည်းထဲကတိုးဝက်ပြေးမလားအဲဒါမျိုးမပေါက်ဘူးဆိုလို့ရှိရင်ကျွန်တော်ဆယ်ကားလဲကားရိုက်မယ်နောက်ပြောင်ပြီးတော့ဆရာကျွန်တော်တထေးဦးတင်းဆွေပေါ့နော်အမမတ်ခင်မဟုတ်တော့ကျွန်တော်အမအရင်တယောက်တော့ပဲပြောခဲ့ပေါ့ဆိုတော့အများကြီးပန့်ဖို့လို့တော့ကြောင့်အကုန်လုံးကောင်းလို့အဲကားဘောကွယ်ပေါက်ခဲ့ကျွန်တော်ဘောကထုခန့်ကြော်နော်နောက်ပြီးတော့ကျွန်တော်ကဒီဘာလဲဆိုတော့ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်ဒါနိုင်ငံအကျိုးပြုကားတွေပေါ့နိုင်ငံအကျိုးပြုကားတော့ဒီကနေ့နှစ်ကဆိုလို့ရှိရင်ဒါပြည်ထောင်တစ္ဆာပေါ့ nomination ဝင်တယ်ပြည်ထောင်တစ္ဆာအဲ့လိုအလောက်ထိအဲ့လိုကားမျိုးလေးတွေပေါ့နော်ရိုက်ခဲ့ရတယ်အဲ့ဒါကျွန်တော်မှမရဟိုကိုင်းဆိုးနဲ့ဂျုံခဲ့တာအဲ့ကျွန်တော်ဒီဒီရွှေတောင်ဗီဒီယိုရတာထုတ်လို့ပြန်ကြည့်ရင်မှနှစ်ကားလားမျိုးဂျုံခဲ့တယ်စုပန်ထောင်းနဲ့တကားနဲ့နောက်အကိုကိုလူမင်းနဲ့အာမိဘသချမ်းဖယ်သားနားမလဲဆိုတဲ့ကားစုပန်ထောင်းနဲ့ရိုက်တဲ့ကားနဲ့နှလုံးသွေးဝဲခဲ့ရလားမဟုတ်တယ်ကလုံးသွေးဝက်ကအဲ့ဒီမှာပူစင်မျိုးလဲပါဆိုတော့အဲ့ဒီမှာတကယ်ချမ်းချမ်းသာသာဝက်ရအဲ့မှာစတိုင်ပတ်ပြီဟိဒါရှားတဲ့ပတ်စံသသိန်းလीဒီသသိန်းလေးနဲ့ဝက်ရမဲ့ဝက်ကမဲ့အဝယ်စားအနည်းဆုံး 5-6 သိန်းလောက်ရှိအပေါ်ပိုင်းပြပြီးအောက်ပိုင်းမပြလို့မရအပေါ်ပိုင်းကကန်ထွေးတောက်ကြီးတွေဟိုဟိုကန်ထွေးရှက်ကြီးတွေဝက်ပြီးအောက်ဘက်ယောဂီပစိုးနဲ့လည်းမရအောင်ဒီမှာပစိုးပန်းနဲ့လည်းမရအောင်သူကသူ့ကရိုက်တာနဲ့ပြမှာကျွန်တော်တိုင်နေပတ်ပြီလीအဲ့တော့ထုံးစံအတိုင်းဘာလို့ရလဲရိုးမြေချာနန္ဒဝင်စီကိုပြေးရအာနန္ဒဝင်စီကျွန်တော်ဆရာကြီးရှိတယ်ဒီမှာဆရာကြီးရေကဲပါဦးလို့ပေါ့သူကအဲ့လိုဘေးဆိုင်ကြီးဖွင့်တာအကြီးပဲဒါကျွန်တော်တို့အန်တိတ်ပစ္စည်းတော့ကပတ်ခေါင်းတွေခွင်းတွေအကုန်လုံးသူကတော့ဟိုသူကတော့ဘာသာချမိုးစနစ်မှာဒါဆိုမဲ့စိတ်ရင်တအားကောင်းတယ်စင်းတော့ကဟာရောက်ချာငါကြီးအခုနောက်ရောက်တဲ့ဟာလည်းရှိတယ်နောက်ဝေးခိုင်းနေခေါ်ပါဟာအဲ့ဒီမှာဘောင်းမိကြီးပြရေးလဲမိုက်တယ်ဘောင်းမိကြီးအင်ဂျီအဲ့လိုမျိုးပေါ့နော်သူကဒီကားပြီးလို့ရှိရင်သူ့ကိုပြန်ပြီးတော့ပြီးကျွန်တော်ဒီတိုင်းဝင်မယ်ဆိုလို့ရှိရင်ဥပမာသဘောတကူက3သိန်းလောက်ကျမယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်တော့8000 8000ပဲပြရတိုက်တာဝင်ပေါ့တိုက်တာဝင်လို့ပြတခါကျလို့ရှိရင် 9000 ပဲယူတယ်အဲ့လိုမျိုးဆိုအဲ့လိုနဲ့ကျွန်တော်ဒါထူခန့်ကျော်အောင်လူထိုင်ရနေပြီးတော့မှထူခန့်ကျော်ဖြစ်အောင်ဖြတ်တန်းခဲ့ရအဲ့ရနေပြီးတော့မှကျွန်တော်ရှူတောင်းကနေပြီးတော့မှကျွန်တော်တို့ဒါကြောင်ကဘာဗီဒီယိုထုတ်လို့ဖြန့်ချီကြောင်ကဘာဗီဒီယိုထုတ်လို့ဖြန့်ချီရောက်တော့မှကျွန်တော်တို့ဘာဆက်လုပ်လဲဆိုတော့မှခုနကကျွန်တော်တို့ကနာစီမတ်ပြုံဒုတိယအပိုင်းပတ်တူးပေါ့နော်ရိုက်ပါလားလို့အကြံဉာဏ်ပြုပြီးတော့မှအဲ့ဒါကိုဂျိုဂျိုးနဲ့နောက်ပြီးတော့သမီးလေးနေရာမျိုးဆန်နေကြောအာ sorry ဟိုမိုးပြေးမောင်းမော်ဘီမောင်ထားကျွန်တော်တော့အွယ်ကြီးပေါ့လေအဲ့လိုမျိုးအဲ့တော့ရှက်တယ်ပေါ့ရှက်တယ်တော့သိသွားမှရှိတော့ဆိုအဲ့လိုမျိုးရိုက်ခဲ့ရအောင်အဲ့တော့ကြောင်ကမားနေပြီးတော့မှစင်ရတနာဗီဒီယိုထုတ်လို့ပြအာသစ်နင်းသားမင်းသားနင်းသားအာသစ်ကကျွန်တော်ရဲ့သားလေးနေရနေနေပြီးတော့အာသစ်တို့ဇွဲသစ်တို့ဇွဲလို့ရှိရဆိုတော့အဲ့လိုမျိုးစင်ရတနာဗီဒီယိုထုတ်လို့ဖြန့်ချီရအောင်ဥထုံးကြီးဥထုံးကြီးပေါ့နော်အဲ့လိုကျေးဇူးရှိပါတယ်ကျေးဇူးရှင်နေဥထုံးကြီးကနေပြီးတော့မှကျွန်တော်လုံးမဲဆိုပြီးတော့မှအဲ့လိုလို့လို့ပြောအဲတော့ရှောက်ပေါ့လေအဲရနေပြီးတော့မှကျွန်တော်တခါဆိုကြပါစို့ဒီအပြင်မှာခေါ်တဲ့နေရာခေါ်ရိုက်တဲ့ကုမ္ပဏီတွေပေါ့နော်အဲ့လိုမျိုးတွေမှာရိုက်ခဲ့တာတော့အများကြီးရှိပါတယ်အဲ့လိုဟုတ်